ညစနေထူတော့ကျွန်တော်ကမလေးကိုတတိယတော့ကျွန်တော်ဖုန်းခေါ်လိုက်တယ်ကိုရဲတဲ့တဲအေးချင်းနေပြီခုနိုင်နေအန်တဲချင်းလည်းအေးလေးပဲကျွန်တော်နှုတ်ဆက်တယ်ကျွန်တော်ကိုရဲရမ်းချစ်တယ်အဲ့လိုတဲခုနိုင်လို့ပြောပြီးတော့ကျွန်တော်ဖုန်းလေးချလိုက်တယ်မကြပါဘူးကျွန်တော်နောက်တမိလောက်နေဖုန်းခေါ်လိုက်တယ်ဦးကြည်မင်းခေါ်တယ်လီဖုန်းမှာမအားသေးပါဘူးဟုတ်ပါပါလေးဖုန်းလေးကမိမှာဘယ်လောက်မလဲပြောနေ